မင်္ဂလာပါခင်ဗျာကျွန်တော်ကတော့ဇွဲသစ်ပါ DPP ရုံးမြင့်တန်ကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးတော့မှာပါရေကြီးရေလျှံမှုဖြစ်ပွားနေတဲ့နေပြည်တော်ကောင်စီနယ်မြေဇရာတိတိမြို့နယ်ကတပြေချောင်းကျွာအနီးမှာစက်တင်ဘာလ12ရက်နေ့လယ်ပိုင်းကရေနဲ့မြောက်ပါလာတဲ့ဓာတ်ဆီတိုင်ကီဘုံကိုဖွင့်ကြည့်ရကနေပောက်ကွဲမှုဖြစ်ပွားပြီးလူ12ယောက်ဒဏ်ရာရရှိခဲ့တယ်လို့ဒေသခံတွေစီကနေသိရပါဗျာတပြေချောင်းကျွာတောင်ပတ်လေကွင်းထဲကိုရေနဲ့မြောက်ပါလာတဲ့ဓာတ်ဆီတိုင်ကီဘုံကိုဖွင့်ကြည့်ခဲ့ရကနေပောက်ကွဲမှုဖြစ်ပွားခဲ့ပြီးအနီးနားရှိသူတွေဒဏ်ရာရရှိခဲ့တယ်လို့ဆိုပါတယ်စီတိုင်ကြီးဘုံကရေထဲမျောနေတဲ့အချိန်တိုက်မိတာတို့လှုပ်ရမ်းတာတို့ဖြစ်ထားတော့ဂျွာသားတဦးကရိုက်ပြီးဖွင့်လိုက်တော့အထက်ကအငွေ့အရှိန်နဲ့စူပြီးပေါက်ထွက်တာကြောင့်အနီးနားကကြည့်နေတဲ့သူတွေပါထိကုန်တာလို့တပြေချောင်းဂျွာသားတယောက်ကပြောပါရယ်စီတိုင်ကြီးဘုံပောက်ကွဲမှုကြောင့်အရေပြားမိလောင်ဒဏ်ရာတွေရရှိခဲ့သူတွေကိုဇရာတိတိမြို့နယ်ဂရင်90စေယုံမှာစေကူတမှုခံယူနေရပြီးဒီကနေ့မနက်ပိုင်းမှာတော့ဒဏ်ရာအခြေအနေတွေတက်တာလာပြီလို့ဒေသခံတွေစီကနေသိရပါရယ်ခင်ဗျာကရင်ပြည်နယ်မြောက်ရီနယ်ထိုင်းနိုင်ငံမဲဆောက်ကြားတောင်ရင်မြေရေတက်လာလို့နှစ်နိုင်ငံပြည်သူတွေရေပေးတင်ခဲ့ပါဗျ။ရေပြန်ကျသွားလို့ရှင်းလင်းရေးတွေလုပ်နေပေမဲ့ဆုံးရှုံးမှုတွေများခဲ့ပါဗျ။ဆော့ဖိုးစီသတင်းပေးပို့ထားပါရခင်ဗျာ။ဟုတ်ကဲ့ပါခင်ဗျာ။အခုကျွန်တော်ရောက်ရှိနေတာကတော့မြန်မာထိုင်းနယ်စပ်မဲဆောက်မြောက်ဝတီဟိုတောင်ရင်မြေကမ်းနားမှာဖြစ်ပါတယ်။ဒီတောင်ရင်မြေကမ်းနားမှာဆိုရင်ဗောလေပြီးခဲ့တဲ့ရက်ပိုင်းကဟိုကြီးကြီးတယ်။အခုဆိုရင်တော့မဆိုးရင်ရတဲ့အစ်စ်မှာပြန်ပြီးတော့ကျဆင်းသွားတဲ့အကြောင်းကိုကျွန်တော်တင်ဆက်သွားမှာဖြစ်ပါတယ်ခင်ဗျာ။အခုကတော့ဒီကတော့ကြာပါပြီပေါ့နော်မနေ့ကတော့ဒီတော်တော်တက်တယ်အခုကတော့ပုံမှန်တိုင်းတော့ပြန်ဖြစ်သွားပြီလို့တော့ထင်ပါရဲ့နော်ဒီတော့ကြာပါပါပြီတော့ပဲအောင်သားမှာထင်းမှာတိုက်ခတ်ကြရတယ်ဒီပါနဲ့မောင်းလဲပါဒီတော့စတင်မလာ7ရက်နေ့ကြီးကရေချီရေဆန်နဲ့ပတ်သက်ပြီးတော့အခုဆိုရင်ဒီကျွန်တော်တို့အနောက်မှာရှိတဲ့တောင်ရင်မြေကမ်းနားမှာရှိတဲ့ဒီဈေးဆိုင်ပေါ့လေအမတရဟိုဈေးဆိုင်နေဆိုရင်ဟိုပစ္စည်းဆုံးမှုရှိတယ်ဗောလေအများကြီးတမိုးမဖြတ်နိုင်တဲ့ပစ္စည်းဆုံးမှုရှိတယ်အဲပစ္စည်းသွားတဲ့အချို့ဟာတယ်ဗောလေဒီရေဆိုပြီးတော့ပြန်ပြီးတော့သန့်စီရင်လောက်တာရှိတယ်ဗောလေဒီရေလေကျုံးကတချို့ဆိုရင်ဗောလေရေတဲ့ကျုံးမှာဟိုရှိတဲ့အိမ်ချေဟိုမခန့်လုံးမခန့်မာတဲ့အိမ်ချေဗောလေဒါရေတဲ့မျောပါသွားတာရှိတယ်ဗောလေအဲ့ဒါလည်းဆုံးရှုံးမှုတစ်ခုပဲဗောမတက်နိုင်တဲ့လူအတွက်ဆိုရင်တော့ဒါကတော့အရန်ဟိုဆုံးရှုံးမှုလို့ပြောရမှာပါခင်ဗျာအောက်ကြည့်ပါဘောဘောကသူသုံးမှုတွေအများကြီးပဲပြရလို့ပဲပြရတာကအများကြီးပဲရေလေကျွမ်းလို့ဆိုနေလို့မရတော့ဘူးဟာကျွမ်းတွေကတော့ပြရတော့တို့လေဟိုကရာကြောက်ဘောအဆောင်ချုံကတော့ရှိတာဟုတ်ဘူးအများကြီးပေါ့ဒီမှာဒီရေလေကျွမ်းအိမ်တွေဆိုလို့ရှိရင်လည်းမှမြင်တဲ့အတိုင်းပဲအကုန်လုံးရေတွေလွှမ်းမှုသွားတော့ဟုတ်ကဲ့ဒါမှပွားလာမရတဲ့ကုမ္ပဏီတမားတွေဟိုလုပ်ငန်းရှင်တွေရောဆွေဆုံမှုရှိလားတုံးမှုဆွေဆုံမှုကတော့များတယ်ကိုကြီးများနိုင်တယ်ဘာကြောင့်လဲဆိုတော့လျှက်ရည်ပြည့်ဖြစ်သွားတာဟုတ်နော်ဒါကလည်းဘသူမှပြည့်တယ်လို့များတဘာဝဘေးအန်နေရဆိုတော့ဒီမိုကရေစီမြန်မာအစံ DVB ရုပ်မြင့်တဲ့ပြည်သားများခင်ဗျာကျွန်တော်စောဘူစီပါမြန်မာထိုင်းနယ်စတောင်ရင်မြစ်ကိုင်းနာနေပြီးတော့သတင်းပေးပို့သွားတာဖြစ်ပါတယ်ခင်ဗျာအင်ဒိုနီးရှားနိုင်ငံရဲ့နောက်ဂျာဗာပြည်နယ်စုခါဘူမီမြို့ကရွှေပြောင်းလို့သမား71ဦးထပ်မင်းဟာမြန်မာနိုင်ငံမှာလူကုန်ကူးခံခဲ့ရတယ်လို့ဒေတာတွင်လို့သမားသမဂ္ဂရဲ့ပြောကြားချက်ကိုကိုးကားပြီးဂျကာတာဂလုပ်အင်ဒိုနီးရှားသတင်းမှာစက်တင်ဘာလ12ရက်ကဖော်ပြပါရယ်အင်ဒိုနီးရှားလို့သမားတွေဟာအလုပ်လုပ်ကင်မှုအတွက်ထိုင်းနိုင်ငံကိုပြည်ဝင်ခွင့်ဗီဇာနဲ့သွားရောက်ခဲ့ကြပေမဲ့နောက်ပိုင်းမှာသူတို့ရဲ့ဆန္ဒမပါပဲအလုပ်ရှင်တွေဟာသူတို့ကိုမြန်မာနိုင်ငံဘက်ကိုအတင်းအဓမ္မလွှဲပြောင်းပေးခဲ့တာလို့အင်ဒိုနီးရှားရွှေပြောင်းလို့သမားသမဂ္ဂ SPMI ရဲ့စုခါဘူမိရုံးခွဲအကြီးအကဲကပြောပါရယ်သူတို့ဟာထိုင်းကုမ္ပဏီတစ်ခုမှလာစားကောင်းတဲ့စီမံအုပ်ချုပ်ရေးအလုပ်တွေလုပ်ရမယ်ဆိုတဲ့ဂရီးကဝတ်အမားတွေနဲ့လှည့်စားချင်းခံခဲ့ရတာလို့ပြောပါရယ်နောက်ပြီးအလုပ်သမားတွေဟာမြန်မာနိုင်ငံရှိပဋိပက္ခဖြစ်ပွားရာနေရာတစ်ခုမှထိမ့်သိမ်းခံထားရပြီးအဲ့ဒီ area ကိုတော်လိုင်းအဖွဲ့တွေကထိန်းချုပ်ထားတဲ့အတွက်အင်ဒိုနီးရှားတန်ရုံအနေနဲ့အလုပ်သမားတွေနေရပြန်နိုင်ရေးချောင်းဝင်ဆောင်ရွက်ပေးဖို့အခက်အခဲတွေရှိနေတယ်လို့လည်းအင်ဒိုနီးရှားနိုင်ငံဝန်ကြီးဌာနရဲ့ထုတ်ပြန်ချက်ကိုကိုးကားပြီးကြီးကြံကရှင်းပြပါရယ်တီနေရအတိအကျမသိရတဲ့မြန်မာနိုင်ငံရဲ့နေရာတစ်ခုမှာအင်ဒိုနီးရှားအလုပ်သမားတွေထိမ့်သိမ်းခံထားရပုံကိုဖော်ပြထားတဲ့ဗီဒီယိုဖိုင်တွေဟာမကြသေးခင်ရပိုင်းတွင်လူမှုမီဒီယာတွေမှာပြန့်လန့်လာခဲ့တာဖြစ်ပါရယ်ခင်ဗျာမြန်မာနိုင်ငံရဲ့စံတင်ပို့မှုဟာအခုနှစ်ဩဂုတ်လမှာတန်ချိန်နှစ်သိန်းကျော်အထိရှိခဲ့ပြီးလက်ရှိဘဏ္ဍာနှင့်၅လအတွင်းတင်ပို့မှုအများဆုံးဖြစ်ခဲ့ပါတယ်။မြန်မာနိုင်ငံစံစဘာအထင်းချုပ်ရဲ့စံတင်ပို့မှုကိန်းဂဏန်းနဲ့အရဧပြီလမှာတန်ချိန်တစ်သိန်းကျော်၊မ
ေလမှာတန်ချိန်9000ကျော်ဇွန်လမှာတန်ချိန်36000ကျော်ဇူလိုင်လမှာလည်းတန်ချိန်36000ကျော်ရှိခဲ့ပြီးဩဂုတ်လမှာတော့တန်ချိန်2000ကျော်ထိတိုးတက်တင်ပို့လာနိုင်ခဲ့တာပါအခုဘန်နာနှင့်ဩဂုတ်လအတွင်းမြန်မာနိုင်ငံကအဓိကဆန်တင်ပို့ခဲ့တဲ့နိုင်ငံတွေကတော့ဘယ်ဂျီယံတရုတ်အင်ဒိုနီးရှားဖိလစ်ပိုင်နဲ့နယ်သာလန်နိုင်ငံတို့ဖြစ်ပြီးဝင်ငွေအမေရိကန်ဒေါ်လာ68တန်ရရှိခဲ့တယ်လို့သိရပါတယ်။မြန်မာနိုင်ငံဟာဆန်စပါးကိုအဓိကထားစိုက်ပျိုးထုတ်လုပ်တဲ့နိုင်ငံတစ်နိုင်ငံဖြစ်ပြီးပြည်ပကိုနှစ်စဉ်ဆန်တန်ချိန်2တန်ကျော်တင်ပို့လို့ရှိပေမဲ့ပြီးခဲ့တဲ့2023-2024ဘဏ္ဍာနှစ်မှာတော့တန်ချိန် 1.68 တန်ဝန်းကျင်သာတင်ပို့မှုရှိခဲ့ပါတယ်။ပြည်ရင်းဆန်ဈေးကြီးမြင့်နေတဲ့အပြင်ပို့ကုန်မှုဝါဒကြောင့်နိုင်ငံတကာဈေးကွက်ကိုနှိုင်းယှဉ်ရောင်းချရမှာတွက်ချင်မကိုက်ဖြစ်ပြီးတင်ပို့မှုရောကျခဲ့တာလို့ကွန်တဲလုပ်ငန်းအတိုင်ဝန်စီကနေသိရပါဗျ။အခုနှစ်2024ဘဏ္ဍာနှစ်ရဲ့ပထမ5လမှာတော့စုစုပေါင်းတန်ချိန်9,200ဝန်းကျင်ရှိခဲ့ပြီးပြီးခဲ့တဲ့နှစ်ရဲ့အလားတူတူညီကာလထက်လည်း 89.3% ကနေလုံးထိမြင့်တက်ခဲ့တာကိုမြန်မာနိုင်ငံဆန်စပါးအတင်းချုပ် MRF ရဲ့ကိန်းဂဏန်းတွေအရသိရပါဗျ။စစ်ကောင်စီကတော့အခုဘဏ္ဍာနှစ်မှာပြည်ပဆန်တင်ပို့မှုကိုတန်ချိန် 2.5 တန်းအထိမျှော်မှန်းထားပါတယ်ခင်ဗျာ။DPP ရုံးမြင့်တန်ကြားနောက်ဆုံးရသတင်းလေးကိုရှုစားခဲ့ရတာပါကျွန်တော်ကတော့ဇွဲသစ်ပါကျေးဇူးတင်ပါခင်ဗျာ